အားလုံးပဲမင်္ဂလာပါခင်ဗျ BSK Channel ကနေကြိုဆိုလိုက်ပါတယ်ကိုကျော်စိုးပြောရလေးနဲ့ပတ်သက်ပြီးကျွန်တော်တို့နားထောင်ကြည့်အောင်ခင်ဗျအားလုံးကိုကျေးဇူးပါအားလုံးမင်္ဂလာပါဗျကျွန်တော်စိုးပါကျွန်တော်ဒီနေ့ကတော့ကျွန်တော် BSK ကိုတိတိနဲ့ဆိုတဲ့သတင်းပေါ့ဗျာဒါလေးကိုကျွန်တော်ထပ်ပြီးတော့တင်ပြပေးတာဖြစ်ပါတယ်ပြီးခဲ့တဲ့ရက်ကကျွန်တော်တို့ဒီမြောက်ဒီမျိုးမြို့ပြမှာရှိတဲ့ခလာရ2.5အတိုက်ခံတဲ့အတိုက်ခံတဲ့နောက်ပိုင်းကိုဆုတ်ပေးလိုက်ရတယ်။အဲ့တော့အဲ့ဒီအချိန်မျိုးချို့ကိုကျွန်တော်တစုတစည်းနဲ့တင်ပြပေးမှာဖြစ်ပါတယ်။အဲ့ဒီအချိန်မှာကျွန်တော်တို့ဆုတ်ပေးလိုက်တဲ့နောက်ပိုင်းမှာ KNU ဖွဲ့တွေက2.5 တက်အေရီယာရောက်လာတယ်။အဲ့ရောက်လာပြီးတော့2.5တက်မှာရှိတဲ့နိုင်ငံတော်အလံကိုသူတို့ချတယ်။ချပြီးတော့သူတို့ကဒီ KNU အလံကိုထောင်လိုက်တယ်။အဲ့မှာတော့အောင်ပွဲကြီးခံကြတော့ဗျာပနေအတွင်းဆုံးမြောက်ပြည်တိုင်းမှာစသဖြင့်ပေါ့အဲ့ဒီနောက်ပိုင်းမှာဒီ2.5တက်ကတော့ဒီထိုင်းမြန်မာဒါပေါ့ဗျာအမှတ်နဲ့တရားပေါ့ကိုရွှေ့လိုက်ရတယ်အဲ့ဒီမှာကျွန်တော်တို့ဒီကျွန်တော်ပြန်သိရတာပေါ့ဗျာကျွန်တော်တို့ဒီပြန်သိရတာကဒီ KNU ရဲ့ခေါင်းဆောင်ပိုင်းနေသူတို့တော်တော်လေးရင်ကွဲတာကြားရတဲ့ကိစ္စပေါ့ဗျာအဲ့တို့ရဲ့အထင်ကကျွန်တော်တို့ဒီခလာရ2.5တက်မှာဒီတိုက်ပွဲကြီးပြီးတော့အဲ့ဒီ2.5တက်ကတက်မော်တာတွေကသူဟိုဘက်ကိုအမှတ်နဲ့ကတော့ရှူတဲ့အခါမှာသူတို့လက်ထက်မှာလက်နက်ခဲယမ်းတွေကလူတကူစားပဲပါမယ်လို့သူတို့ကထင်ခဲ့တာလူတကူစားဆိုဗျာခင်ဗျားသိရတိုင်းတကူစားဆိုကြီးရပါမောဗျာကြီးရခင်ဗျား200နေပြီးတော့400တွေပါမောဗျာကိုကျော်စိုးပြောလေးနဲ့ပတ်သက်ပြီးကွန်မန့်လေးနဲ့ပြီးခဲ့ပါအောင်ဗျာကျွန်တော် channel ကို like and share လေးလုပ်ခဲ့ပေးပါအောင်နော်အဲ့လိုပါမယ်ဟုတ်ပြီအဲ့လိုပါတဲ့အခါမှာသူကတေးသေးချာချာစနစ်ကြပြင်ဆင်ပြီးတော့ဒါပြင်ဆင်ပြင်ဆင်တော့သူကဧပြီလ20ရက်နေ့မှာဝင်တိုက်တာဒီတက်မော်တာတွေအားလုံးသူတို့ခံစားရတာအဲ့မှာအယောက်100နဲ့150ကျော်မှာပဲရှိမယ်နောက်တစ်ခုကဒီတက်မော်တာတွေလက်ထဲမှာပေါ့လေခဲယမ်းကသူတို့တကွေးစားဆိုတော့ခဲယမ်းကတော့မှထောက်ဖို့မရှိဘူးခဲယမ်းကသူတို့နဲမယ်နဲတဲ့အခါမှာသူတို့နှစ်နာရီတွင်းမှာအပြတ်တိုက်မယ်ဆိုတော့စီမံချက်နဲ့အဲ့ဒီထိုင်းကျမနဲ့ဇက်အမှတ်နဲ့တကားမှာရှိတဲ့တက်မော်ဒီခါလာ2.5ကိုဝင်တိုက်တာသူတို့ထင်တာကတဏ္ဍာရီတော့တိုက်မယ်ဆိုရင်ဒီကြီးခဲရန်တွေကတော့ဘောသားတွေခဲရန်တွေကုန်ပြီးတော့သူတို့ဒီတက်မော်တာတွေသူတို့ရှင်းလင်းနိုင်မယ်လို့သူတို့ထင်ခဲ့တာ2.5ဒီအဖွဲ့ဒီ2.5ကြပြီဆိုတော့မျိုးဝိမျိုးတိုင်းနိုင်တာဟုတ်သူတို့ထင်တာကဒီတက်မော်တာတွေမှာသူတကူစားကြီးပဲပါမယ်တကူစားလက်နက်ခဲရန်ပဲပါမယ်လက်နက်ကြီးတွေမပါဘူးအဲ့ဒီတော့သူတို့နှစ်နာရီတုန်းမှသူတို့အပီးတိုင်းမယ်ဆိုလို့အဲ့ဒီစီမံချက်နဲ့သူတို့တိုင်းတာတကယ်အဲ့မှာဘာဖြစ်လဲဆိုတော့ဗျာမနက်ကင်းရတယ်ဖြစ်လိုက်တဲ့တိုက်ပွဲအဲ့မှာကြီးရတက်မော်တာတွေကလည်းပြစ်တယ်တနေ့ကိုပြစ်တာကြီးမကုန်ဘူးတနေ့လုံးပြစ်တာကြီးမကုန်ဘူးအဲ့တော့သူကယ်ရုပ်ွက်တွေဆုတ်ပြလိုက်တဲ့နေရာဖြစ်တယ်ကျွန်တော်ဘာကြောင့်ကြီးမကုန်လဲဆိုတော့ကျွန်တော်မသိဘူးနော်အဲ့တော့တကားတော့ဆင်းတာအဲ့ဒီမှာအဲ့ကိစ္စတော့ကျွန်တော်လည်းဟိုပြောလို့မရအောင်ကျွန်တော်ပြောလို့မရအောင်ဟောဗီဒီယိုလေးကိုအဆုံးနဲ့ကြည့်ပေးဖို့မေတ္တာရပ်ခံပါရစေခင်ဗျာတနေ့ကိုပြစ်တယ်ကြာတနေ့ကိုပြစ်တယ်ကြီးမကုန်ဘူးဒါတော့ကအဲ့မှာကြီးရဒီတက်မော်တာတွေကကျွန်တော်တို့သူတို့ခံမနာ100နဲ့100နဲ့ကြားပါပဲခံစားတာတို့ပဲအဲ့လိုမကပြရဘူးလေဘယ်လိုလဲတော့မသိဘူးเนาะနောက်ခဏတော့စဉ်းစားနံပါတ်1ချက်ကသူတို့ရဲ့စဉ်းစားချက်ကသူတို့ရဲ့စဉ်းစားချက်ကခါရ2.5လေးဆုတ်သွားတဲ့တပ်မော်တာတွေကတိုင်းမြန်မာနယ်စပ်မှာခံစစ်ပြန်ပြင်တဲ့အခါမှာသူတို့လက်ထက်မှာခဲယမ်းကကျွန်တော်တို့တကူစားဆိုပြတ်မတင်နိုင်ပါဘူးတော့အများဆုံးဒီ400ပတ်လဲပေါ့400ရဲ့အောက်ပဲပါတော့ဗျအဲ့တော့ဒီ400ရဲ့အောက်ဆိုတော့တနက်တကယ်တိုက်ပွဲဖြစ်တဲ့ဆိုရင်ဒါကကျွန်တော်2နာရီလောက်ဖြုံးရင်အကြီးအကုန်တယ်2နာရီလောက်ဖြုံးတာနဲ့ကုန်တယ်သူတို့ခံမနာရောအဲ့လိုနဲ့သူတို့ဝင်တိုက်တယ်ရောဝင်လိုက်တဲ့ကောင်ကတက်မော်တာတနေလုံးသူတို့ခံပြနေတယ်တနေလုံးခံပြနေတယ်ကြီးမကုန်ဘူးအဲ့မှာသူတို့ခံရတယ်သူတို့အဲ့မှာသူတို့တက်ကွင်းနဲ့ရောက်လာတယ်တက်ကွင်းရောက်တက်ကနေလေတောင်းပြုတ်ကူနေရှင်းတယ်လက်နဲ့ကြည့်ပြုတ်နေရှင်းတယ်သူတို့တော်လေးပြေသွားတယ်ဖြေပါဘူးလုံးနဲ့ရမလားဘူးလာဆန်းတော့ဘူးဒီစားမျိုးဝင်မျိုးသူတို့ရပြီးရောလာအန်ယူအန်ယူဂျီမီဒီ AI နဲ့ဒီပါထောက်ပဲလက်ကင်လို့တဲ့ရေးကြတာပေါ့ဗျာကြည့်ကြတော့ကျွန်တော်တို့အမှန်တင်တဲ့လူကျော်သူအဲ့ဘက်ကအုပ်စုကျွန်တော်ဝိုင်းဆက်အောင်ဘိုးမော်နေရတယ်ဘယ်သူမှလည်းဘယ်သူမှလည်းတော့အခုအဖြေထောက်ပြီပေါ့ဗျာအဲ့တော့အဲ့ဒီမှာအဖြေတွေပေါ့ဗျာအဲ့ဒီအဖြေတော့ခင်ဗျားတို့စဉ်းစားပေါ့ဗျာတော့ကျော်လည်းမသိဘူးเนาะဟိုပါသူတို့ကကျွန်တော်ပြန်ကြရတော့ဒီကိစ္စမှာပဲမှာဆိုတော့ဒီခါလိုက်2.5တက်ထဲကိုဒီတက်မော်တာရောက်လာတယ်ရောက်လာပြီပေါ့ဗျာရောက်လာပြီတော့အဲ့မှာ2.5တက်မှာရှိတဲ့ KNU အဖွဲ့ကြီးထိတ်ကြတဲ့အလောင်းကိုတက်ကနေပြန်ချလိုက်နိုင်တော့လည်းပြန်တင်လိုက်ပါပြီပြန်တင်လိုက်ပြီအဲ့လိုအခြေအနေရှိပါတယ်အဲ့လိုအခြေအနေရှိပါတယ်အဓိကနံပါတ်1ချက်ကသူတို့
မန်မန်ကျတဲ့နှစ်ချက်မကိုက်ဘူးဗျာ။အဲ့လိုအခြေအနေရှိရဲ။ဘာလို့သူစဉ်းစားချက်ကလည်းကလေးတွေစဉ်းစားရဲစဉ်းစားနေပါပဲ။ကဲလူကခေါင်းမမိုင်းနေတာ။ကလာနှစ်ပုံကအဖွဲကစုံမဆိုးတဲ့ကမှာသူတို့ကတကိုယ်ရည်သားကြည့်ရပါမယ်။သူတို့ကထောက်ဖို့လက်နဲ့ခဲရနေမရှိဘူး။အဲ့ဒီတော့သူနှစ်နာရီလောက်ဝတိုင်းမယ်ဆိုရင်ဒီကိုသူရမယ်။ဒီပလန်20နဲ့သူဝင်လုံးတာ။ဝင်လုံးတာ။တကယ်တော့ဒီတက်မလို့ကသူတို့တက်ကွင်းထဲထည့်လိုက်တယ်မှာသူတို့ရောက်လာ။တက်မလို့ကသူတို့ဝင်လာမယ်တဲ့ကိုသူတက်ကွင်းကိုပြင်ပေးတာဗျာ။အဲ့ဒီပြင်ပေးရတဲ့အတိုင်းကိုသူကလုံးလုံးရရပလိုင်းထဲကိုခုံချတာအဲ့လိုဖြစ်တာအခုလည်းဒီကော့ပလေးမှာလည်းဒီတိုက်ပွဲတွေတော်လေးပြင်ထားတာပေါ့ဗျာဒါမှသူတို့ဗာလိုက်ဟိုဓာတုဘုံနဲ့ကျဲတော့ယူဝဘုံနဲ့ကျဲတော့စီဝဘုံနဲ့ကျဲတော့အမျိုးမျိုးပဲပွဲတွေစုနေရတော့အဲ့ကျွန်တော်ဒီတရုံပြန်ချုပ်ချင်ပါလေကျွန်တော်ခါလာနှစ်ခါမှာတက်တယ်မတက်တက်ကိုတက်မတက်တက်မှာတက်သေးဟိုဒီတက်မှာလည်းပြန်လာတော့ရောက်လာလို့ကျွန်တော်အဲ့မှာအလန်နိုင်ကိုအလန်နိုင်မှာရှိတဲ့ဒီကေနိုအလန်နိုင်ကိုသူတို့တင်လိုက်တဲ့ကေနိုအလန်နိုင်ကိုထိုးချလိုက်ပြီထူးကြရဲကျွန်တော်နိုင်ငံတော်နိုင်ငံပြန်တက်ပြီးသွားပါတယ်။အားလုံးကျေးဇူးတင်ပါတယ်ပရိုဖက်ရှင်များအားလုံးကျေးဇူးတင်ပါတယ်။ကျွန်တော်ပီတီရဲ့ပြောချင်တာကတော့ဒီလောက်အားကောင်းပါလေဆိုတော့ KNU ရဲ့စစ်ဦးတော်တက်ကချိုးနိုင်တာကြာခင်ဗျားတို့သခိုင်းမကွေးပါစီရဲ့ဗဒက်တွေကမလုံသေးလို့ကျွန်တော်မလုံသေးလို့တုတ်တဲ့ချိန်တိုင်းတော့ခင်ဗျားတို့ဗဒက်တွေနော်ဗဒက်တွေကခင်ဗျားအကင်ဟမ်းမှာသိကြတယ်။ငါသိပြီးတော့ခင်ဗျားတို့ကဟီတက်နေတယ်မရှင်းတာကတော့အနည်းနဲ့မြန်တယ်။ရိုးလေးစဉ်းစားကြည့်အားကောင်းပါလေဆိုတော့ဒီ KNU ခန်း KNU တက်ကြီးပေါ်တော့မှာဒါပေမဲ့ KNU စစ်သွေးတော့တက်ကြီးပေါ်ဗျာဒါတော့တက်ကြီးတော့တက်ကရှင်းလိုက်တာရဲစက်နေနေလိုက်တာဟောတောတောင်နေထူရတယ်ခင်ဗျာအညာဆိုပါဗျာဘာတောတောင်မှမရှိတောတောင်မှာပြခင်ဗျာထဏောင်းစုနဲ့ဇီးသီးဇီးတွေနဲ့ထမ်းနေမယ်ရှိရကျွန်တော်ဘာမှမရှိဘူးအဲ့တော့အဲ့တော့အညာဘရက်တွေနော်မင်းတို့ရဲ့နေဝင်ချိန်လဲမကြတော့ဘူးကြည့်ရတာလေနော်အားလုံးကျေးဇူးတင်ပါကျွန်တော်မိတ်ဆွေအားလုံးကျေးဇူးတင်ပါလေကျွန်တော်ဆုံးလေးကြည့်ပေးတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ကုတော်စိုးဦးပြောရလေးနဲ့ပတ်သက်ပြီးကွန်မန့်လေးလည်းပေးခဲ့ပါအောင်ခင်ဗျာအားလုံးကျေးဇူးပါ